ော့ဒါတကယ်စီးဖူးစီးတီးရဒါဖိတ်စာကြီးတော့မှဒါတနှစ်လို့ထင်ရတာတကယ်ဆိုရင်သူ့ရဲ့အောင်မြင်တဲ့အတိုင်းဒါသူတော်တော်လေးကိုအချင်းယူပြီးတော့ဟိုပြင်ဆင်ထားတယ်လို့ကိုဟိုကိုယ်စိတ်ထဲမှာထင်တယ်ဘာဖြစ်ဖြစ်သူတို့ရဲ့အောင်မြင်မှုလည်းအတိမတ်ပြုတယ်ဟိုကိုရိုးကိုတိုင်းလည်းဟိုဒီစီးဖူးစီးတီးမှာဟိုမိတ်ဆွေတွေပေါ့မိတ်ဆွေတွေမိသားစုတွေစုံတိုင်းဒီနေရာကိုပဲရွေးဖြစ်တယ်အဒီစီစီတီရကြာပေါ့နော်ဖေဖေနဲ့ရောပြီးတော့အမြဲလာစားဖြစ်တယ်ပေါ့နော်သမီးကဟော့ပေါ့ဆိုရင်တော့အမြဲဒီစီစီတီကိုဟိုလိုက်စားတယ်ပေါ့ခါလေးကိုတို့တွေကတော့အစားတောင်းတဲ့ပတ်သက်ကိုအမြဲတမ်းပြောသလိုပဲအစားတောက်ကအာလူတွေကဒီပါဇက်နဲ့အရသာခံတာကဒုတိယအရင်ဆုံးအမြင်နဲ့အရသာအရင်ခံတာပါအမြင်မှာကြည်လို့တန့်ရှင်းတက်ရက်ပြီးတော့စားကြံစပွဲဖြစ်နေမှကိုအဆင်ပြေတာအဲကြောင့်မလို့ကိုရုကိုတိုင်းလဲဒီထောပတ်ထမင်းဒါကိုရုဆိုရင်အများကြီးလဲရောင်းတာမဟုတ်ဘူးအမျိုးပြောတာပေါ့နော်ဒီအမင်းကြီးကဒါတမျိုးတည်းကိုပဲရောင်းတဲ့ဟာပေါ်မှာကိုရုတော်တော်ပင်ပန်းတယ်တော်တော်လဲဂီယူဆက်ရတယ်ဒီလိုမျိုးလူလဲကောင်းမှာခြားလဲခြားပြပြီးတော့ဆိုင်ဖွင့်မှုဆိုတာကတော်တော်မလွယ်တဲ့ကိစ္စပဲအဲတော့ကိုရုတွေတော်မှဒီဒါအခုကိုရုဆိုရင်နှစ်နှစ်ကျော်လောက်ဖြစ်သွားပြီနှစ်နှစ်ကျော်ကာလမှာကိုရုဒါဒီအောင်မြင်နေတဲ့အဲကိုရဲ့ကိုနန္ဒထောပတ်ထမင်းဆိုတဲ့ brand လေးကိုကိုတို့ထိမ့်သိမ့်မှုအတွက်တော်တော်ပင်ပန်းတယ်။ကိုအခုနောက်ပိုင်းကိုအနုပညာလုပ်တွေနဲ့မအားတဲ့အချိန်မှာကိုအမျိုးသမီးပေါ့အဓိကသူကိုယ်တိုင်ပဲကြီးကြပ်တယ်။ကိုကတော့ဟိုမနက်ပိုင်းလေးကိုရှိတဲ့အချိန်လေးမှာဘာလို့ပေါ့ပြောပေါ့ဝန်ထမ်းပိုင်းဆိုင်ရာပြောပေါ့အဲ့လောက်ကလေးတော့မှကိုတို့တော်တော်ပင်ပန်းနေပြီ။ဒီလိုမျိုးအကြီးလို့ဖို့ကတော့ဒါ management တော်တော်ကောင်းလို့ပါ။ဒါတော်တော်လေးဟိုလေးစားပါတယ်ကိုတို့။ကတော့ကိုတို့က bad review အနေနဲ့ကတော့ကိုတို့အစားအသောက်ပုံမှာဟိုကြီးကြီးမားမားမရခဲ့ဘူးအော်တခါတလေဥမာပေါ့နော်ဒီနေ့နည်းနည်းလေးဟိုအရင်တော့ပေါ့အစချက်တော့ဒါလက်ကိုတို့တွေဒီ recipe ကိုကိုတို့တိတိကျကျမထုတ်သေးခင်တော့နည်းနည်းခြူတာတို့ဘာတို့အဲအဲ့လိုမျိုးလေးတွေပြောတာမျိုးရှိဘူးတယ်အဓိကအစိုးဆုံးကတော့ကိုတို့ delivery နဲ့ပတ်သက်ပြီးတော့ကိုတို့အရန်နောက်ကျသွားတာတွေပါတယ်ဖြစ်ဘူးတယ်အဲ့ဒါတော့တော်အစိုးဆုံးပဲခေါင်းအကိုက်ဆုံးပဲအဲ့ဒါတော့ဟာအဲ့လိုပေါ့မရောက်သေးဘူးဗာညာပေါ့ကိုတို့ကလည်းလှမ်းဆက်လိုက်အဲ့လိုပေါ့ကိုရိုးကသာစောစောစီးစီးချက်ပေးလိုက်တယ် delivery တွေနောက်ကျရင်ဘာမှမတက်နိုင်တာပေါ့နော်အဲအဲ့လိုမျိုးကတော့ကိုရိုးတွေနှစ်ကြိမ်သုံးကြိမ်လောက်ဖြည့်ရှင်းမှုတယ် delivery နာမည်တော့မပြောတော့ပါဘူးသူတို့လည်းလုံးဝတာဟိုအခက်ခဲတွေဖြစ်သွားမှာဆိုလို့ပေါ့နော်အဲ့လိုမျိုးလေးကိုရိုးဆိုရင် delivery နဲ့ပတ်သက်ပြီးတော့ကိုရိုးအခုဆိုရင်နှစ်ဦးသုံးလောက်ပြောင်းရတဲ့အခြေအနေမျိုးတွေဖြစ်တာပေါ့ဒီကတော့ချက်ပြုတ်သမီးပဝန္ဒနာပါလားသမီးကချက်တယ်နော်ပါဇက်နဲ့ပဲသူချက်တာပေါ့လေသူ YouTube ကြည့်တယ်သူကမမေဒါလေးကတော့အဲ့လိုလေးလုပ်လိုက်ရင်ကောင်းမယ်သူကအဲ့လိုမျိုးတော့အမြဲပြောတယ်သူကတော့ management ကောင်းတယ်သူကိုယ်တိုင်မချက်ဘူးဟင်းနေပါလေအဲ့လိုချက်ရတော့သိဝါဒနာပေါ့ဒါမျိုးလို့ game mode ဖုတ်တာတော့အဲ့လိုပေါ့ cake လေးလောက်တော့သိဝါဒနာပါ